Người đó. Nghe đi à, nhìn lại nhá. Ôi. Chín. Ờ. Nhưng mà cái lý lượng như nào của chạy để bây giờ cái lý lượng của giao tiêu được bây giờ của chạy để ăn sống mắm mì dầu. ไอ้เหยียดย้ายหลายไอ้เฉยมาแต่ไม่ผิดหรอกจริงๆแล้วอ่ะอะหลอก็แกไปเอาซ่อนเนี่ยเราเว้ยไม่มีหรอกซ่อนเอาดาอะหลอยังไงเต็มไม่ซ่าไปหรอกเงยรอดจนเราย้ายซ่าอยู่เนี่ยเต็มอยู่ไม่ซ่าไปหรอกเนี่ยตัวมาตัวผิดตาอ่ะอะหลอว่าอยู่ว่าคู่มาโหอยู่ที่เจ้าสาวนี่นะส่วนอึดติดไปบ่เนาะอะหลอมีอยู่เฉยคนเราไม่ใช่เตียวหลุดขึ้นมาบ่เนาะเนี่ยเราอะหลอไลฟ์แพทเนี่ยหลุดขึ้นเนี่ยส่วน
ဆိုလို့ရှိရင်တော့လည်းတင်းဆောင်ဖို့အတွက်အဲ့လိုဆက်နှန်းရှိပါတယ်ဟုတ်ဆက်နှန်းတော့မှာပေါ့နော်ဒီနေ့ဝယ်ယူပြီးတော့ကစမ်းမိတ်ပေါက်တာရဲ့ customer အကုန်လုံးလည်း congratulations လားလို့ခုလိုမျိုးပေါ့နော်ဟိုတကယ်ကိုယ့်ရဲ့ကျန်တာပစ္စည်းကိုဝယ်ပြီးတော့မှဒီလိုမျိုးငွေသားဆိုရင်အများကြီးပေါက်သွားရဲ့ဆိုတော့ရွှေတို့လည်းဒီပွဲလေးမှာပါဝင်ရတာအဲ့လိုဘေးရနေကြည့်ရနေပေါ့နော်ဝမ်းသာပြီးဒီဖြစ်ရဲဆိုတော့နောက်လည်းအဲ့လိုကိုချစ်တဲ့ဆေးရွှေရတနာရဲ့ဆူရင်းနဲ့အခုလိုမျိုးအများကြီးပဲတန်ဖြူကြပါစေလို့ဆုတောင်းပေးပါတယ်။ဒီနေ့ဆိုလို့ရှိရင်လည်းဝယ်ပြီးအဲ့လိုမျိုးအဲဒီပေါက်တဲ့သူတွေစုပေါက်ရတဲ့အစုရတဲ့သူတွေမျိုးတွေ့တော့ဝမ်းသာရဲ့ဟောဒီလိုဆေးရည်နာပြိတက်သူတွေဖြစ်တဲ့သူတွေနားထက်တဲ့ဝေပြီးရလို့စုရည်နိုင်လည်းပေါ့ပါတယ်ဒီကောင်းပြီပါ